စကိုင်းနံကမလူမျိုးနဲ့ပစစ်ကြီးရွာကိုစကောက်စီတက်ကလေကြောင်းကနေဘုံကျဲတက်ခတ်ခဲ့တာကြောင့်ကလင်းငယ်တွေအပါအဝင်အရတားတွေအစုလိုက်အပြုံလိုက်တည်ဆုံခဲ့ကတရားရရှိတူတွေလည်းအများပြရှိနေတာနဲ့ပတ်သက်ပြီးစကောက်စီတက်ကအန်ယူဂျီယုံကိုတိုက်ခိုက်တာလို့ပြောလိုက်ပါတယ်။အပီလာ 17ရက်နေ့မှာပီတူလုံချုံရဲ့အဖွဲ့ပါလာဖာရုံဖွင့်ပွဲကျင်းပနေတဲ့အချိန်လေယာဉ်ကနေဘုံကျဲခဲ့တာဖြစ်ပြီးစကောက်စီတက်ကတော့အန်ယူဂျီယုံကိုတိုက်ခိုက်တာလို့အပီလာ12ရက်နေ့ထုတ်နိုင်ငံပိုင်သတင်းစာတွေကနေဝန်ခံလိုက်ပါတယ်။ဘုံကျဲခံရမှုကြောင့်တေဆုံးသွားတဲ့အလောင်းတွေကိုကောက်ပြီးမိတ္တူမှုတွေလုံနေချိန်စကောက်စီတက်ကလေကြောင်းကနေထပ်မံလိုက်ရဘုံကျဲခဲ့တာကြောင့်လဲတေဆုံးထိခိုက်ဒ
တိတ်ဆုံးမှုထဲကပစီကြီးရွာရွာတာယာရွာလေးတွင်စင်ရွာမေစတော်ရွာမလဲရွာနဲ့ထနောင်ကန်ကြီးရွာတွေကဒေသခံရွာသားတွေဖြစ်ကြတယ်လို့မြေပြင်တည်ရင်းမြစ်ရဲ့ပြောပြချက်အရသိရပါတယ်ပစီကြီးရွာကိုလေကြောင်းကတိုက်ခိုက်ခဲ့တာကြောင့်ကလေးအယောက်30ကျော်အပါအဝင်အနည်းဆုံးလူ100ကျော်သေဆုံးခဲ့ရတာကြောင့်ဥရောပသမဂ္ဂပြင်တဂျာမနီနဲ့နော်ဝေးနိုင်ငံတွေကစစ်ကောင်စီတပ်ကိုပြင်းပြင်းထန်ထန်ရှုံချကြပြီးတာဝန်ရှိသူတွေကိုအရေးယူသွားဖို့တောင်းဆိုထားပါတယ်။ဒါအပြင်ပစီကြီးရွာကပီတူတွေအစုလိုက်အပြုံလိုက်သေဆုံးခဲ့ရတာနဲ့ပတ်သက်ပြီးအာဆီယံနိုင်ငံတွေကပြင်းပြင်းထန်ထန်ပြစ်တင်ရှုံချကြောင်းအာဆီယံဥက္ကဋ္ဌအင်ဒိုနီးရှားနိုင်ငံကထုတ်ပြန်ကြေညာလိုက်ပါတယ်။အယက်တာပီတူတွေကိုအင်အားတုံးတိုက်ခိုက်မှုအပါအဝင်အကြမ်းဖက်တိုက်ခိုက်မှုအားလုံးကိုချက်ချင်းရပ်တန့်ဖို့လိုအပ်ကြောင်းနဲ့အကြမ်းဖက်တိုက်ခိုက်မှုတွေကိုရပ်တန့်နိုင်မှပဲမြန်မာနိုင်ငံမှာရေရှည်တည်တက်တဲ့ငင်းချဲရေးရအောင်အားလုံးပါဝင်တဲ့ဆွေးနွေးပွဲတွေလုပ်နိုင်တဲ့အခြေအနေရောက်လာမှာဖြစ်တယ်လို့အာဆီယံဥက္ကဋ္ဌရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။